အားလုံးပဲမင်္ဂလာပါရှင် Free for you LGBT audiobook channel ကနေပြန်လည်ပြီးတော့ကြိုဆိုပါရစေ။ဒီ channel မှာဆိုရင် LGBT အသိုက်အဝန်းတွေကစာရေးသဘောများစွာနဲ့သူတို့ရဲ့ဝတ္ထုတွေကိုပြန်ပြီးတော့ဖျက်ပြပေးနေတာဖြစ်ပါတယ်။ဒီလိုဖျက်ပြပေးတဲ့နေရာမှာ taste ချင်းမတူအောင်လို့အမြဲတမ်းပြောင်းလဲပြီးတော့ဖျက်ပြပေးနေပါတယ်။ဥပမာစာရေးသူအမျိုးမျိုးရှိတဲ့အတွက်သူတို့ရဲ့ရေးတဲ့ပုံစံတွေအမျိုးမျိုးရှိတယ်။ဒီတော့ဟိုဘီကတစ်ခုကိုအလွမ်းဆွေး ဖတ်တယ်ဆိုလို့ရှင်တကူကိုငိုရာလေးတွေဖတ်ခြင်းနဲ့နောက်တစ်ခုကကြတော့အဲ့လိုမျိုးဒီဖြစ်တာလေးတွေဖတ်ခြင်းနဲ့ပေါ့နော်နောက်ဆိုလို့ရှင်ဖြီးစင်းစားထားတာကအဲဒီဘက်ခေအနေထားနဲ့မတူပဲနဲ့ပြီးတော့မမွေးခင်ခေကအဲ့ဒီခေအနေထားစာအုပ်လေးလည်းပြီးဖတ်ခြင်းနဲ့ပေါ့နော်အဲ့ဒါလေးလည်းဖတ်ဖို့လုပ်နေရရှိပါတယ်ဟိုစာရေးသူတွေမတူတဲ့အတွက်အရေးသားအချင်းလဲမတူဘောနော်ဥမာပြောမယ်ဆ
အဲ့လိုမျိုးပေါ့နော်ပြီးရင်အဲဆမနီတို့ရင်ဟိုကအဲ့လိုမျိုးအရင်ကြိုက်တော့သူတို့ကဟိုမင်းသားနဲ့မင်းသမီးတကယ်လို့ဇက်ဆောင်တကယ် main character တွေတွေ့လို့ရှိရင်စကားဟို3-4ခွန်းလောက်ပဲပြောပြီးတော့သူတို့ရဲ့စိတ်ထဲမှာဘယ်လိုဖြစ်နေလဲဆိုတော့အဲ့လိုမျိုးရေးတဲ့ point of view တွေနဲ့ရေးတာပေါ့နော်အဲ့လိုမျိုးရေးတာကိုဟိုပြီးရဖတ်နေကြအသားကျလာတော့ဒီအိုင်းဆော်မီရေးတော့လည်းအဲ့လိုမျိုးပဲရေးတာပေါ့နော်အဲ့တော့ဟိုစကားပြောတဲ့ dialogue အခန်းတွေထက်ဟိုအခြေအနေကိုဖော်ပြတဲ့ဟာတွေကိုပို့ပြီးတော့အသားပေးရေးတယ်ဒါပေမဲ့ဒီခါလေးကျတော့လည်းညင်းငွေ့ရောညင်းငွေ့မှာပေါ့နော်အဲ့ဒီတော့လည်းsorry ပါလို့ဒါပေမဲ့အိုင်းဆော်မီကိုရေးပြီးတဲ့အချိန်မှာဘာသဘောပေါက်သွားလဲဆိုတော့ဟိုဇက်ကောင်တွေပို့ပြီးတော့စကားပြောတာပုံမျိုးတွေဒီဘက်ခေတ်လူငယ်တွေပို့ပြီးတော့သဘောကျတယ်ဒါမျိုးတွေသိလာတော့တကြမောင်စရေးတဲ့အချိန်မှာဖီစာရေးတဲ့ပုံစံကိုပြောင်းပလိုက်တယ်။ဘာလို့လဲဆိုတော့အဝင်းကျင်အနေထားဒီဟို character တွေဘလို့ပြုမှုနေလဲဆိုတော့ပုံစံတွေကို short ချရေးပြီးတော့ dialogue တွေကိုများများပြောပြီးတော့ရေးတယ်။အဲ့လိုမျိုးပေါ့နော်အဲ့လိုပုံစံပြောင်းတော့တကြမောင်မှာဆိုရင်ပို့ပြီးတော့အေးသားတွတ်ပြီးတော့တော်တော်လေးနဲ့လည်းပြီးသွားတယ်ပေါ့နော်။ဒါပေမဲ့ဒီ eyes on me မှာကျတော့အတွေ့အနှစ်တွဲဆိုတော့ပုံမှန်စာအုပ်ထက် devil ရေးရတယ်လို့ခံစားရတယ်။အဲ့ဒီအတွက်အရှိလေးဖြစ်သွားတယ်ပေါ့နော်။ Okay အဲ့ဒါလေးကိုပြောမယ်ပြောမယ်နဲ့အခုမှပဲပြောပြလို့ပေါ့နော်။โอเคအားလုံးပဲ audiobook ဒီနားဆင်နေပေါ်အမော်ရီပြီးနိုင်ကြပါစေရှင်ညဆယ်နှစ်လောက်ကတည်းကထွက်လာခဲ့သောမြေဟန်သားရဲ့ကားလေးဟာမကွေးမြို့သို့မနက်အစောပိုင်းမှဝင်နိုင်သည်မိုးကုံရာသီပေမဲ့မနက်အစောတည်းကမိုးဆင်ဆင်လဲနေသည်မျိုးရဲရောက်တော့မနေ့9နာရီထိုးကန်နေပြီမို့လူတွေလည်းတပွဲပွဲထွက်လာလိမ့်ပြီလမ်းမကျွမ်းတဲ့ဟန်သားတယောက်ကားကိုဂီးရဆိုင်မောင်းရင်းဟိုကြည့်ဒီကြည့်နေပါပဲမြို့ပတ်လမ်းတော်လျှောက်လိမ့်ပြီဒါကြောင့်ပုံးကိုထုတ်ခါလမ်းညွန်ကနေပဲသူ့လမ်းဆာရှာတော်သည်ဟန်သားမကွေးကိုတကားမှမရောက်ဘူးပါဘေးကမောင်မင်းကြီးသားလေးဆိုပိုးတောင်ဆိုးပြီမပေါ်တလန်းလုံးတစ်ခုခုအိတ်လာလိုက်တာအတော်လဲအားကိုးရပါသည်ညာဆော့ဆော့အိတ်ခိုင်းခဲ့တော့ကတော့အမေပြောက်ရှာမှာမို့အရင်နေတုံပြီးတော့အိတ်မရခဲ့ဘူးတဲ့အခုတော့တလန်းလုံးကားမောင်းနေရတာလက်ကထဲထဲကချော့သိမ့်နေတရားမှတ်သလားမသိနင်းနေချိုက်ချိုက်ကိုအိတ်ပြောနေတော့တာဟန်တာကားမောင်းရဲ့ဖုန်းကြည့်ရတာတိတ်တော့အဆင်မပြေလားဒါကြောင့်လမ်းမေးတနေရာတွင်ကားရလိုက်သည်ပြီးမှလမ်းနံပါတ်နဲ့အတိအကျရှာဖို့အိုက်ဆက်မှတ်စုစာအုပ်ကိုအိတ်ထဲကအသားနှံ့ယူလိုက်ရ၏သို့တော်မကြလိုက်သူပစ္စည်းနှာယူခံရသောအမောင်အိုက်စ်တယောက်လူလွန်ကနိုးလာတော့သည်ကိုရှောက်ပြီလားလက်တွေကိုဆန့်တန်းလို့အပြင်းကြောင်ဆက်နေတဲ့ကောင်းလေးကအိတ်ချင်မှုတူနေပါမျက်လုံးလေးတွေကလည်းမှိတ်တုံမှိတ်တုံသူဝတ်နေကြအတိုင်းလယ်ဘေးဝိုင်းနဲ့နှုတ်နေရအင်ဂျင်လက်ရှိလေးကိုခပ်ပေါပေါဝတ်ထားသည်တစ်ဖက်သေးကိုစောင့်အိတ်ထားတာမို့နေရွက်ကလေးကလည်းရဲသွေးနေနေသည်အန်တာခမညာအိုက်စပွန်ဆာလေးကိုအသေးသေးရရှိလာတာမို့ပုံသွင်းမထားတဲ့ဇပင်လေးအားခက်မြန်မြန်ဖွာပြလိုက်သည်။ရောက်ပြီဗျ။အခုမှပဲနိုးတော့တယ်။အေးဝါရလား။ဝါရပေါ့။လမ်းနံပါတ်ကအတိအကျမသိလို့စောင့်ယူလိုက်တာ။ application နဲ့ရှာရအောင်လို့။ဒေါ်မူတီရိပြီးတော့သာလန်းဘောလုံးကွင်းအနီးမကွေးမျိုး။ဟန်တာကလမ်းညော်တဲ့တွင်ပြီးတော့သာလန်းကိုပြူပြဲရှာရသည်။ကြကြမရှာလိုက်ရဘောလုံးဝင်ရောလမ်းကိုပါတွေ့သွား၏သို့တော့လမ်းကကျဲပြောလွန်သည်ဒီဒီကြကြဘာမှမပါတော့တော်တော်မေးဆန်းရမည်ထင်ပါ၏နန္တာကားလေးဆန်တို့ကရောက်တဲ့နေရာမှပြီးတော့သာလမ်းဘက်စီကိုထွက်ခဲ့တော်သည်
Amai, elanyo domo tiri sura mia tila kamia. Matiu no? Ye, a domo tiri sura mia tila, a jia elanyo lo de tuba. Janor matiu ya. Dilone, lingaya mire ti, baduma mati jaro, ice cam yana new ladi. Nanda ice go, kyo saiso a tinga, dilu tini babe. Diro, Nini nana la pace at the Google will be Minasa Saboda see on Layadi. Bomazai share one, Tadia one, Nancy the one, Jolon Chap. Another Sabo Sandi, Lan orders a widow gongly at Danga, so shat Nibayo. Menakimo, then didn't save your sangly at Lucidy. Nandane Iska, Beijing got tiny mirror, Libby don't be ballet, the dance of only dream chitty. Babakonga no me baby, and the other a Josan Luyada e. คนนายละม้องลาราโมเมลุนิรอเจ๊ซะนี่เลยบีตะญาลุไม่อยากดีล่ะเลยปามีอกูดีไซมาเมจี้อ่ะอูลีเอ๊ะๆงูชิ้นเนี่ยมาดีบะลายเมียมั้ยปะสันนี่อะถะไล่ไกงาวายชิ้นนี่ต้องอมายีกาตรุถัดรอจี้บงพอดีชวยวายองซะเป็นกอกๆติโกนอกแหน่กลิเนี่ยลั่นซี้ทาบงาเนเน่เผยอยู่เพียซันดี สวัสดีอาสุนิดันจ้าอยู่เนี่ยสวัสดีเจมันนันตางะตบอปาไลดิไอซ์มิมิละตะลันลงหันตางะไปมีลาบีดีมายเนี่ยจ้ามาไอซ์ก็ตาวนเลยรอไอซ์เหมือนดูเมลงลีกาจีตองลาดิเสียใจเจมันตีบายเนี่ยนันตางะตะเมียนสีขันเจมามินารีเลยชอบอะไรสุดเลยชุกลียาดีเนี่ยมาต้องมาสายไปจูบเชิดทองนอมเลยต่อสู้อกูขอบี เอ๋วะตุลาเลยมามาลูกขอเปียเนาะมามาอูจังๆผิดตัวตัวไอซ์โกนันดากะไม่จีอารอมายูดาแลเปียขอไลดิทันดาอเมนอบ้องมีอปายวะทาตัวโทอมากะกอดอกอดอเนี่ยชอกลาบะอีสบะรูกังเลโกสู้ท่ารอชอกกะเลเนเนมาไม่จีเลยล่ะเฮ้ดีไลอะบะตูอยู่ท่าละโพควะเฮ้โพควะเบรี่ชอกเปียเนี่ยละดีมามุ่งเลยไม่ชะดีอูล่ะ อ่ะมาบ่าวจนรู้มีเสียเลยชิโลบ่ามามาเปียวนี่แหละไอ้เสียเมียนากะตะเมียดิงงท่าละโลเชียนเปียวๆนี่นันดาเลยยิ้มในเสกโกมะเนทิ้งทายาดิมองลีมีลีอามีเจนาเลยไทมาอูมามาอ้อเอ้ไทนาบ่มามาขอไลดาเนเปียวฉู่ตั้วเรเมียนากะนันดาตั่วทาเรไอ้ไต ดูโลกมาเนี่ยละแต่ต้องเสียงปีรอไหมแต่เรามาไม่มาเรียทำไม่ได้ยังไงไม่เห็นตาไปหกปามเลยกูบอกตาโกยตัวเองนั่นตาตัวบ่ใจจานี่รอดีทีน้ามาเนี่ยโทโมติริสุรามยาติมลาลุยังไงเอลันยอมมามามาโทโมติริโทโมติริสุรอไอส์กับมามาเจนท่าอังคอนี่รอมาอีอาติชาเซนซาปีนี่บ่ใจดี มาติวโตนิโอเฮ้จอจอนับเป็นจีจิวลูกอะไรสักไปใส่ลงหัวอาณาตายอย่างในบ้านเท่าใส่ใบเชื่อมเพื่อเลี้ยมีทีมามารัวเปียงหล่ะนั่นนี่จอเวชีดีเลยจีจิอารออัตเตอร์เลจีบีงี้ก็เรียกที่เอกวัตเทนีราสโรชื่อมีนางมีเวท่านเอ๋มองเลียบาลูมิโอเลยไม่น่าละชอบอะไรดำมองนี่ละเวท้ายประมาณลูมิโอบามามา ไอ้สตูสก้าเปียโนโรจีจีสุเรมิวต์มีการชาวลาดีลาจูเลจีนูนี่บงท้าวนับไปมาเล่าเล่าเรื่องทว่าลาเรปมาเบ้อันที่จีอาร์นวลยาลยานีจีจีดอมูตีริสุราตีตลาเรเอลันยองลูเปียเรมูมูลาตีราปอตีราปออย่างงั้นตัวเรามาเอาไว้ชอมีบุตรไปยาราลีอะไรเอามาอากงลงกู้เชกุลาเป็นลูกปีกยารา ไอ้เสียนักการีเรียงยึดตั้งตัวราจีกังไล่เด็บเช่ดีกังไล่อาตัวเมโกตัวเช่ชาเรตัวเบ้ตัวเมเนปัตตาลายอพยพหนีกับเด็บเช่เช่ลันนี่ระดีรีดาดูยาดีเบต้าตัวเมโกมวยเมโกมันเช่มาโมลุเลยตัวกูรันเล่มาเมโกยันเช่ดาเบ้ตาสูจันนารูเอเนียลีพยพยาไปบาลักขมยาบาลูจามลุเล่มูมูชาเนียล่ะเฮ้มาตีเดียวละ มุมมุสงนั่งลิงอันนี้ดังชีวิตเลยอาจจะเดียวมีนี่เรื่องไอสติอาลไปว่ากงเล่นดังกูนานาสักกันตัวราหน้าตาตีเลยดีกูกูเลยอยู่กับกางเงยใส่จ้าตัวเลยอี
သူဝင်ပါမှဖြစ်တော့မယ့်အခြေအနေပြီ Ice Ice အကိုကြီးအမေမဟုတ်တာလည်းဖြစ်နိုင်တယ်လေခဏလေးအတင်းထောင်မော်ကြီးလာတော့မြန်ဝန်းတွေကအရင်ကြီးချက်ချင်းဝဲတက်လာသည်မြတ်တောင်စင်းစင်းတွေကိုအပေါ်အောက်ပုတ်ခတ်နေပုံအားတန်တာကလုံးဝမမြင်ချင်းလဘွားလေးကိုအသားဆုပ်နေပြီးရင်နှစ်သိမ့်ရ၏ဆန်းရှင်အမနဲ့ကြည်ကြီးဆိုတော့အတော်ကြီးကတော့သူတို့နှစ်ယောက်ကိုငေးမောနေသည်အထူးသဖြင့်ငူမယောင်ဖြစ်နေသော ice cube ပေါ့ကျွန်တော်တို့အင်္ဂလိပ်စာလေးသာပြောပြပါဗျာ။အော်ကြားပါတယ်။မမိုးရိုးအိမ်ကလေဒီကနေသွားရင်နှစ်လမ်းမြောက်မှာညာကိုချိုးလိုက်။အေးအရင်လမ်းထဲမှာမှဘာဘူးကြီးကုန်းအဆိုင်ကိုရောက်ရင်ဘယ်ပြန်ချိုး။ကွန်ကရစ်လမ်းလေးတွေ့လိမ့်မယ်။အေးအဲ့လမ်းထဲကခုံဝင်းဒုတိယဝင်းကမမိုးရိုးအိမ်ပဲ။သူ့အမျိုးသားဦးမောင်ကြီးဆိုတော့ ਨੇ တွေ့လိမ့်မယ်တော့။အန်တီပြောတဲ့စကားလုံးတို့ကိုတေချာမှတ်သားရင်တန်တာတို့ကထွက်လာခဲ့သည်။မနက်စာကတော့ ice ကစားခြင်းစိတ်မရှိတော့တာမို့ပါဆယ်သားယူခဲ့ကြသည်။ပကံမြို့ရဲ့နေအလင်းရောင်ကဆူရှလွန်လာသည်။မွန်တယ်ဘီကမှရောက်သွားတာဖြစ်ပြီးအပူချိန်အမြင့်ဆုံးလို့လည်းပြောလို့ရ၏။မှတ်သားရဲ့ကားလေးဦးတည်မောင်းနေနေသည်က Eori မြကန်းနေပြီရှိဟိုတယ်တစ်ခုကိုပါ။ice ကတော့မမြင်ဘူးတဲ့အသစ်ဆန်းတွေကိုငေးမောနေရတာမို့စိတ်ပြန်ရွှင်လာလိမ့်ပြီ။မနက်ကလမ်းညွှန်လိုက်တော့အိမ်ကိုသွားကြည့်ကြတော့ဒေါ်မိုးတီတွေ၏အမျိုးသားဆိုသူနဲ့အဆုံသည်။ ice ရဲ့အမေများဖြစ်ခဲ့မလားဆိုပြီးဆက်ဆက်မေးကြည့်ခဲ့တော့အဲလန်းညွန်အလုပ်ကိုအပြိုပွားမာနဲ့လုပ်ခဲ့ပြီးထိုင်းနိုင်ငံကိုတော့မရောက်ဘူးတဲ့သူဟုဆိုသည်။အဲ့ဒီအချက်မှတွင် ice ရဲ့မျက်နှာလေးကပြန်ပြီးတော့ဝင်းပလာခဲ့တာ။ ice ရဲ့အမေကထိုင်းမှာနေအိမ်အောင်ပြုတ်ပြီး ice ကိုမွေးထုတ်ခဲ့တဲ့သူမို့အနည်းဆုံး၃နှစ်နီးပါးနေထိုင်ခဲ့တဲ့သူပင်အစိုးရကအကောင်းမဲပြောရမလားမသိတည်ဆုံးပြီးသားသူဖြစ်တော့လဲအိုက်ရှင်အမေမဟုတ်တာပဲတော်သေးတယ်လို့ပြောရမလို့ပင်အကိုဟိုမကြီးအောက်ချက်လေးတွေကိုလေပါပါလေးနဲ့တေးချစီထားတာနော်အဲ့ဒါကိုတရပါတကားလို့ခေါ်တယ်မလို့ထားမင်းလက်ထက်ကလေးကရှိခဲ့တာဟုတ်လားစင်ကြည့်ရအောင်လေအနော်ရထားမင်းအကြောင်းလေးပြောပြပါအောင်တရပါတကားမြေုံနဲ့ဒီကောင်လေးကစိတ်လှုပ်ရှားနေပြီ။ဗကန်းဆိုတာဒီလိုပါပဲ။သုံးလေးကရောက်ဖူးတဲ့သူတော်မှမြို့ကိုဝင်လိုက်ရုံဖျားစီရီငယ်လေးတွေမြင်လိုက်ရုံနဲ့ဗကန်းရဲ့အမွှေးသက်ကိုရှာနေလေပြီ။မြမတို့ရဲ့ဗကန်းလို့ဆိုတဲ့အတိုင်းမြမလူမျိုးတွေရဲ့အသွေးသားတွေကမျက်နှာချရတဲ့မြို့လေးပင်။နေပါဦးအိုက်စီမနေ့ပြန်ဖျားတွေပတ်ဖို့ရင်လေအဲ့လိုအုတ်ချက်တွေအဝကြီးရမှာ။အဲ့ဒီကြမှာအကုန်ရှင်းပြမယ်နော်။အခုတော့ဟိုတယ်ပဲတန်းသွားအောင်ပါ။Sorry ဟုတ်သားပဲအခုညရတယ်မအိပ်ရသေးဘူးနားချင်းနေမှာပေါ့နန္ဒာကတစ်ချက်ညင်းညူပြတော့လဲဒီကောင်လေးကချစ်စရာကောင်းအောင်တွေးပြတတ်သည်အခုတော့မျက်နှာလေးကြီးလာတာပဲအေးဝသွားလို့လားအဲ့ဒါလဲပါတယ်မနေ့ကရှာခဲ့တဲ့ဒေါ်မိုးတီတွေကမင်းမမဟုတ်လို့ဝမ်းနေပြီမဲ့ပကံရောက်တုံးရောက်ခိုက်ပျော့ပျော့နေမလားလို့ပါရှာရှာပါပါအိမ်မထဲရပကံကိုအကိုနဲ့တူတူလာရတာလေအိမ်မထဲရပကံတဲဆိုတဲ့စကားပါလားတကယ်အကိုကငငယ်ရဲ့မြန်မာနိုင်ငံကိုသိကျင်လို့စရှာတော့လေပထမဆုံးသိခဲ့ရတာပကံအကြောင်းပဲကိုကိုအမေလေအန်တီမာလာကိုလည်းအများကြီးမေးခဲ့ဘူးတယ်ငငယ်ကဆိုတော့ပြောပြတိုင်းပုံမြင်နားထောင်တယ်လို့ပဲခံစားရတာမိမိတို့တော့မှပကံအဖြစ်ကောင်းမယ်လို့တွေးပူးသေးတယ်ဒါပေမဲ့ကလေးဘဝကျောင်းသားဘဝဆိုတော့ဘာမှလုံနိုင်စွမ်းတော့မရှိခဲ့ပါဘူး။မြမပြေကိုလည်းမလာနိုင်ခဲ့ဘူး။မိမိကိုပိုးလွှမ်းခဲ့ရသလိုပကံကလည်းလက်တွေ့မမြင်ဘူးခဲ့တဲ့မျိုးလေးတစ်မျိုးပါပဲ။ဒါကြောင့်အိမ်မထဲကပကံလို့ပြောတာ။အန်တာသဘောတရားနဲ့ပြောမိပြန်သည်။ဒီကောင်လေးရဲ့ငယ်ဘဝကသူ့လိုကိုလိုရိုးရှင်းခဲ့တာမျိုးမဖြစ်နိုင်။အိမ်မက်တွေစိတ်ကူးတွေနဲ့အတူမျောလင်းချက်တွေတပွေးတစ်ပိုက်ကြီးရှိနေလိမ့်မည်။မြမပြေကိုအလဲသဘောမဟုတ်ပါပဲ။ဒီလိုရှာတူးနဲ့လာနိုင်ခဲ့ဖို့ice ကတော့ကြိုးစားခဲ့ရမှာပဲခြေကျူစရာကောင်းတဲ့ချစ်သူလေးပါပဲသူတို့ဟိုတယ်ကိုရောက်တော့မောလွဲကြော်နေပြီပြီအန်တာရဲ့တငယ်ချင်းကမန်နေဂျာမို့အဆအဆရရအဆင်ပြေသည်မြကန်းပြီးရှူခင်းပါတော့အခန်းရအောင်လဲစီစဉ်ပေးထားတာမို့ ice ကပို့အကြိုက်တွေ့သည်ရောက်ကလေးကလမ်းမြင်နေရတဲ့ airy မြစ်ကိုကြည့်မဆုံးတော့တာပင်အန်တာကတော့မဆောင်နိုင်အောင်ပင်ပန်းနေပြီမို့ကောင်းအောင်နဲ့မျက်နှာအပ်လိုက်တာနဲ့တခါတည်းအိပ်ပျော်သွားတော့သည်ကိုလို့
ไอ้สเตียวแจ้มเหม่อดูถ่าไปอันตาไอ้หยาบ่เมติงาอกูตะโจโจเนี่ยโนนี่มีดิญาโมฉุ่งลีรอไอ้สกาไผ่สาหนีไปบิตะนี่กงเลออดิปัตติบ่ามาไม่ซาถ่ารอญาสากางๆเลซาจินดิตลอดอกูอ่ะลงมากูถ่ามะลาบาบิอ้าโนเมียรอเดอะซอไอ้สกาละม้องตะผัดกูซู้เนียงไก่ชะไล่บามาญะลงนี่ป่วนลารอดิบาลูไก่ดาเลไอ้เสีย ไปซาลูลีไปซาลูไปซาเนี่ยงอกไก่อ่ะล่ะเมลงเปลี่ยนไม่ไปเปียวนี่บงาตู้โหเสิมไม่ชีรอดะโลบิณีเนี่ยก็อโกลูตู้โกตู้ต้องน้องบีอะคู่รองาเดเลยไอสกาเสิบปะปองเนี่ยฉิรองซองกาอะคันเปลี่ยนมากูถั่วถ่ายนี่รออีอะหมองปิ้วซะเฉิงเมียเนี่ยก็เอไอมิจิกาญิงตัดนี่ดิบาลูชาตั้วล่ะมุมาไม่ตรุยอะไรทะเพียงอะทีเจนนี่เปวยตองชีดิ โทเชจ้องงาก็ภัยบีเปลี่ยนไปจ๋าตัวได้อะตังกะไม่เห็นตาบาอันตาเดียวไอ้ฉิมมูดูเนี่ยอะคันเปลี่ยนถั่วบีโหชาดิชาลงมาเลยบีไอซ์ไซซูนี่ได้ไอซ์กาเนเน่มาไม่รู้พอเดียวทนหาดออวัยวะมีอยู่ดีกว่าจอกามีเปลี่ยนเจยอาสู้ไซจีนี่ไลดิซอรี่บากว่าไงนี่โรเมียลาไก่รอไซตูตัวราบ่ ไอ้ชายนี่ต้องเจ้ามีบาดติดตาของลีบอันตากระตัดแทงลาดีแล้วก็เลยไอ้เสียดกลงก็ชกพลาดอีมีพี่อาบาก็เข้ามาเต้นไล่ดอไอ้สกมีอาไม่ได้ดอเฮ้ยว่าคุ้มอ่ะนี่เลยอารอกูรูปยอบีรอกูจะรองาเร็ปเช็ดตัวแบบนี้กูขนาดกูเรียมาลีนอกจากจะใส่กางวันนี้เลยเชียงมาปอบอลาละไม่ฮารอกว่าเงี้ยจะรีบไป ไอเสียปาลีขอตัวอ่อนทีนั่นตากระดิ่งแทนนั่นเลยเปลี่ยนดีอภัยขันหาตัวขณะกุลีมาเลยตีจงตัวเราเมียไอเสียสุรมาอกูว่านั่นอะไรล่ะตัวโตตัวมันจีนดีเบลล่าซานีเจเน่มันจีเชนดีอาจะเบลล่าเชนดีปีรอชีดีเลยอกูเนี่ยจะนอนด้วยรับปัญญาชีวิตเลยอ๋อต้องบ้าเราดูชีวะปะอะไรเลยอ๋อ อะไรต้องบ้าด้วยมะกูจะเอาหน้าตาต้องการเอามาไม่ใช่ดิวไอ้สกันนักการเดินแลนไปเดินแลนเปลี่ยนนี่บอกอ่ะนั่นตากระจายมันให้เคมีอันนี้อายาไปอาจีรอดีแต่เกลี้ยงมันแน่มาเว้ยไอ้สกัดตาเล่นเล่นตัวแน่นี่มีระกูบอกอ่ะเนี่ยมาเล่าข่าวชิมลาวาเว้ยนั่นสุรากะเนี่ยน้องมัวนี่จะเสียพี่ดีรามันละกูว่าตัวมันแน่นะมันเช็ดดีลูกมันยังนู้ดีลูกลู ไอซ์ก็ไม่อยู่ดีกูจะเอาตัวจริงเหรอไอซ์มีอะไรสาระเนาะนั่นอ่ะพี่ชินาโร่พักแขนทาร์เรไอซ์ก็ช้าอังเลจีดีแต่กูทับพี่ชินาโร่เนี่ยคนต้องเปลี่ยนบัวเลยเต็มไปอุโบสถ์เนี่ยจ้าสุรามิชิบุไอซ์ยาไอซ์ยังไม่มองดีกับเจ้าตัวนี้เอ้าพี่ว่าเลยขนาดนี้ ยี่ชูบินและจุดเปลี่ยนไหมถ้าเธอตาโตอากูอาไอส์กันนี่เนี่ยลีมามจีเชนตัวเปลี่ยนอะไรก็มาลงมาบีเดอเปียน้ำมันเลยรีบาเปลี่ยนบีชีตัวดีดีอากูจะโน้ตไปสานี่อ่ะเนาะเอว่าขนาดนี้จุ้ยมาสิจ๊ะอากูว่าขัดใจเจ้าอี้เอ็งยี่เชื่อเชื่อกันวันนั้นเลยบีเนื่องเป็นพิซซ่าเชยมีหลายอย่างต้องจับเป็นเจดีนิวเซนเซนเนี่ยจีเกาหลีอ่ะรอแม่มาเว้ย ตัวเปล่าตัวเองได้ไปกูรออาสกัดเกย์ตัวผมมาปักเข้าไปจีอาการตรงสัตย์เชื่อซีซ่าเชื่ออุปริตาตะกุทว่าเจ้าบอกเจ้าวันนี้น่าจะอำลาจี ยิ่งสู้กันวันนั้นเราหันตาอาไอส์ก้าเก็บเกลือตะกุซายน์ทั้งสองนี้ดีนุ่นยันต์ตัวเก็บตาเนี่ยช็อกโกแลตนั่นตื่นเลยก็ไม่จีเลนที่ตู้ใส่ดีกว่าเลี้ยงเปียกไว้สิสบายใจเลยด้วยเต็มไปด้วยทันนี้เราไอส์ก้าเชียร์ลี่ดีกว่าเราแค่นี้ละตายาอาการเวนตู้พูดถ้าเราคิดได้แต่ลีกาเลยอีอีนี่นี่บีอายาใจใส่นี่ตอนนี้ฉันข้าก็เนตเตอร์พูดไปเว้ยโอ้ทว่าลาบี มีเนื้อเส้นนี้ว่าจะมาทั่วลาตัวกูจะไอ้สกามีสังเคมีดีไปสานีรักกี้ซาทารุตัดตัวดีดีไอ้ยี่เนี่ยจะเอาเนี่ยเตี้ยแม่ยิสู
ye cholo jara ne tei bi ba bo. Ba ji ni a le. Ta ba phyu ko kha ma pat bi thwa la do a ko ga san sa ri ma le ye sat lat ni. Yin au je je ga le she pya a ma taw a de bi. Ta ba naw ta the ko a khan pyin yaw ma shu thong naw yi. Pai sa ba re so a ko ga cha lai da. Sa jin mi la, hm? Ice ka kaung de sat sat nyin pya ro a ko na khan ni ga kwat tat twa aw pyon ni. Pi na she taw pi taw ta bat ko cha ga tu ko pwe chi lai da ga shau tye ba be. A ko ba lut da le pyuk cha raw me. Tan da pa khong mo than tin lai taw ice ka chitaw ne lat twi hlou yan ga aw me di. Khong ga le a ko ye jaw pyin bat si ngai sai cha twa da mo mu wi chin twa yi. Ice ha ni ya so, hm? Ma cha lai phe mwe ya bo a ta cha pi ba ma.ไอซ์ก็ใส่ฉันในนี้สาวทุ่งยาจ้าตัวเองจำเป็นจะเข้างานไม่สะดวกมาบีทว่าสิ่งที่น้องมาฉันในนี้อากูว่าตัวฉันเบบีอากูว่าโอ้โหล่ะเอ็งจีบ้ามีน้องมาไม่เหยาดีบ้าบีซาร์เรลี่เอ็งจีตัววัวดอโน้ไปสายเงาซาร์ละอากูไม่เงาไม่สายเงาไม่เหงาซาร์มาเนาะแต่ยังเสียก้าวเปลี่ยนในบ้านตัวอากูว่าအခုမှဘာတွေထပ်ဖြစ်နေပါသနည်းခန္ဓာကိုယ်ကလည်းသူ့ဘောအုံမိုးထားလိုက်တာထိလူဆဲဆဲပါပဲအခုမဟုတ်တာတွေတွေးနေရမလားကျွန်တော်စားချင်တာညစာနော်အေးလေအခန်းထဲမှာပဲစားလိုက်ကြတာပေါ့လို့ဒါပေါ့ဒီမချိုးခင်တော့ तू နားမလည်လိုက်တဲ့အထိပဲဆိုတော့ဒါပဲနေမှာပေါ့မနှမ်းနာမချစ်လို့ဆိုပြီးတော့ ice ကတကယ်ထင်းမိပြီးတော့ဖွင့်ပြောလိုက်တဲ့ဟာကိုအကူကတမျိုးများမြင်သွားပြီထင်ဤမပြောစိုးတွေတောင်ပြောနေလေပြီအခုကျွန်တော်အထင်သေးသွားတာလားဟမ်ခုနကမနှမ်းလို့ပြောတယ်ဆိုတော့ဟိုလိုဖြစ်ချင်လို့ပြောတာမဟုတ်ဘူးလေဟိုလိုကဘာလဲအိုက်စ်ရဟမ်ဖေတော့အကိုရာအိုက်စ်ကအာကုံစောင့်တွန်းလာတော့နှစ်တာကနင်းနေမှရွှေမသားပါကျေးဒီတလုံးဖြုတ်ထားတော့သူ့ရင်ဘက်ကိုတော့အနံ့တပွင့်ပေးလိုက်တာခက်တွတ်တွတ်ပါပဲ။ရေချိုးပီးစာမို့လို့ပဲလားအေးဆက်ဆက်အနံ့လေးကသူ့ရင်ညော့အနားတွင်တစိုက်ခန့်နေသွားတပွဲ။ထုံနောက်နှခန်းကိုလည်းလက်မနဲ့ခပ်ဖဝကိုင်းကပုတ်သက်ကြည့်လာသည်။အစွန်တစ်ဖက်စီသည့်ဖိတက်နေရာကလှက်ထွက်သွားရမည့်အခိုင်အိုက်စ်ကမျက်လုံးနှုတ်ကိုပိတ်ချလိုက်မိ၏။တရေတိခုံနေသောနှလုံးသားစီးချက်တိုင်းကိုအမတ်တညာထားရင်ကြောက်ရွံ့လာတဲ့အနံ့လေးအားကန်လေကျိုးစိုးလိုက်မိ၏နူညံ့သည်အေးမြသည်မရတာမဟုတ်ပါပဲချုံမြင့်လွန်နေသည်ကောင်းမွန်သောခံစားချက်တို့ကြောင့်သာအစ်တယောက်တင်းထားသောသူ့စိတ်ကိုရှော့ချလိုက်နိုင်တာပါသူမျောလင်းဘူးတဲ့အရာမို့လဲအလိုက်ထိုက်စီးမျောလိုက်ပါနေမိ၏သူချစ်တဲ့အကိုနဲ့သူမျက်နှာရတဲ့ဒီအနမ်းရည်ရင်ကလေးကစမ်းကြောင်တစ်ခုတစ်ခွဲစီစဉ်သွားလိုက်တာများအေးမြကြည်လင်လိုပါပဲချောကလက်စားထားလားနှကန်းတစ်ခုကိုဖဲခွာလိုက်တော့အကူကချောကလက်အရသာကိုရှာသွားလိမ့်သလားဟုတ်တယ်ဒါနဲ့အကူပြောနာပြားလေးချင်းလာခက်ကပြောတာမို့အိုက်စ်ကရင်းနေတိတ်ငင်နေပါပဲပြောရမယ့်စကားကြောင့်လဲပို့ပြီးတော့ရှင်တုံနေမိသည်ဟိုကိစ္စကျွန်တော်တို့အတွက်အရင်များစောမနေဘူးလားပြီးတော့ဘာမှလည်းမပြင်ဆင်ထားမိဘူးအကိုကရီမောရင်သူ့ခန္ဓာကိုယ်ပေါ်ကနေဖယ်ခွာသွားသည်။ဘေးမှာဝန်းလန်းလိုက်တော့မှအိုက်စ်လည်းအသက်ဝဝရှူနိုင်တော့၏။မင်းကတော့ဆံပါပဲအိုက်စ်ရာ။ဆလို့ဆနေမှလည်းမသိဘူး။ဒါမင်းရဲ့ပထမဆုံးအချိန်ဖြစ်မှာမလား။ဟုတ်တယ်။အကိုဘလို့သိရလဲ။ DOG Ice ဘေးချင်းရှင်းလင်းနေရကအိုက်စ်ကထကတစ်ဖက်ကိုဆောင်းလိုက်သည်။ရေချိုးပိစအကိုရဲ့မျက်နှာကကြည်ရှင်းနေသည်။နန်းထားခါစားနှခမ်းမကလည်းနှီးဆွေးချင်နေသည်မင်းကိုမနှမ်းချင်တာမဟုတ်ပါဘူးမနှမ်းရက်သေးတာပါကွာအမှန်ပြောရရင်လေမင်းကငါနဲ့တောင်မှမတန်ဘူးမင်းတလောက်ထိချစ်ပေးခဲ့တာတောင်မှငါကတလျှောက်လုံးအနိုင်ကျင့်လိုက်စကနိုင်လူလိုက်နဲ့မင်းပုံမှာရှင်သီးလာတာလေမင်းရုပ်ရည်မင်းထက်မြက်ပုံလေးနဲ့ဆိုရင်ငါထက်အများကြီးတာရက်ကောင်နေနဲ့တွဲလို့ရတာပဲအိုက်စ်ရဲ့ပါပြင်ကိုခဘဝတုတ်ထီရင်ပြောနေပုံကဒီဂျီလွန်သည်အယုဒဆောင်ဝန်ခံနေပုံအားအကုတ်မြဝန်ကနေတဆင့်နှလုံးသားကိုထိုးထွင်းမြင်နိုင်တဲ့အလား
ไอ้เสียสิกูจีนูสิดิถ้าสู้จะน่าอุดเกชิดเด้อบ่อันนี้สกาวทบย้อนเรนี่อะไม่อยู่ละท่าชิวนั่นเนี่ยต้นนี่แบบใช่ไหมนับไปอารุสเซนอยู่แซ็กส์ออกมาชี้แขนพี่เรามาท่าเจมูไอเสียถ้าจำไม่เล่นเตะพี่เราไม่สวยเนี่ยเฮ้ยพี่เราเอาหน้าเลยล่ะเอาหน้าเลยบาร์เลยอัดเส้นเนี่ยไปซาบิโรติซาวจามิลี ติดต่อเลยนะเนี่ยถ้าต้องสามีที่รู้บ้าไปจุดเด่นที่สาวลูกไม่อยากได้ที่มาอาชีพเล่นป่าวงเก็บบิดาบ้าเสียลูกก็ลายยืนดูเช่นเรื่องผู้ส่งเช็ดทวีเม่ป่าวงเจเน่ไม่อยากได้ที่นี่ก็ชินิจะมีบ้าไปที่รอนักกูรู้สักชาวไม่เช็คยังไงอ่ะลูกเชื่อไหมเลยพี่ยังเล่นลูกชาวมวยลิมล่ะพี่ยังเล่นลูกสู้พี่นี่ล่ะดีใจรักกูว่ารอดูบอดูมาที่ใครเอาหนีเม่ อาทิตย์ไม่จะเอาท่าไหมวันนี้จะนั่งพี่มาไหมถ้าได้นักกูจะมาท่าเรื่อยเชื่ออุบลีตาลีบ้าไปยาลีกลีก้าเอ็มยาดีเอ้ยเอาเรื่องเมียกูพี่ไปใจเขาลาลูเบล่าบอกพี่รอดเลสเซอร์ลีเดลูกคันซายาดีเรื่องงูอาบารีอาชูชายเนี่ยเอาตาบุฟเฟ่ขึ้นเจนจูมูดีเนี่ยเข้มเย็นเดือดจ้าลาโรอีแต่ยาเรื่องสั่งหนังอ่ะสั่งบ่มาดิเซน ช่วยอีลีทรัพย์นี่ดีลุยเอาหน้าเสียจะซาตานี่จะโดนเลยซึ่งเงี้ยนี่จะทำยังไงเอาเช่นเช่นใจของพี่ก้าวันพ่อซาตานี่จะดีไอซ์ในฮันดาเล่ลูชิอาเมียอยู่ซาบีมีการไปสนใจด้วยสวัสดีนี่เช่นสายนี้อยู่เลยใจไอ้ยาก็มีว่าใจจริงลีรีเอาด้วยลาปานี่ดีด้าไอซ์ปกติเดียวชอบไปดีเรื่องอะไรอยู่เนี่ยเสียงของกูมีหมดละ เอาเด้อเราจะมูน้องสองเดียวกูมีไอ้เมียเล่นทามีเรื่องกูเย่ทำไมซาเลซาบีเม่ไอ้สกาขนาดยักษ์ดีชาเปียบยาดีกูเนี่ยล่ะรำมูย้อนรำมันบีเม่ชิ้นส่วนยืดจักรรมแบบเปียบยาบีซีเดมจะบ้านเนี่ยสาวงาทวีนี่ละเมียเมียทั้งกูว่าเช่าเสียเช่ามามุยละเนาะนั่นเมียตีรีบไปเลยเมียพี่เนี่ยมันได้รีมาดูเกจาร์เลย อะไรที่ชานี่ละแม่เนี่ยกว่าน้องสองตัวกูเอลันยูนสุดเลยฮะมาพารู้เลยกูดีรู้กว่าอะกูเมนชานี่ละก็ใช้บาดาสกันเนี่ยปัตตาบิโรไลเซียทารีดูเลยมาละเอลี่ไอสการ์เกโกซามซาบิโรซองคิงโอชากาอะกูพยายามอายุใส่หน้าทางลามิดีตัวเชิดชานี่เดียกาเจอร์รี่ซาวลีบอมาเวชิกันดารา แต่ชาตุไม่ติดเลยเด็กพี่รู้ใช่ไหมนี่บุเล่มาพี่ว่าไหนมาบุจะเกลือมีอะไรไม่มีอะไรดูเกจาร์ว่าอังกฤษรู้สัตว์เด็กพี่เกจาร์อยู่ไม่ใช่ไหนมุล่ะไม่พี่ยิงเรียอังกฤษก็ได้ตาละไอสการ์ดูเวทัวร์ดีตัวมันไม่เก่งอะกฤษสาบีเม่แม้สาจิโนโรชามีพี่พี่อาจจะยอมเป็นยาเช่นเดียวนั่นก็เพราะเรื่องตัวอย่างพี่บูรามูปองนี่ตัดดีสิ่งดี มีมันเองก็ลาเลกี่ลาเล่มีมากี่ตากูลีลาจริงๆรำมูกูพี่อาจจะรู้นั่งเงี้ยมีอะไรวันสั่งเงี้ยพี่พี่อ่ะอังกฤษก็พี่อาจจะเอเลนยูกูมาช่วยเก็บบุ๋มมาพี่หน่อยฮะกูพี่ไหนเล่าเด้ฉันเอากูช่างเลยเดี๋ยวนี้ท้ายไลน์สัญญาเร็วทุกใครที่จีบไปถ้าจะมุ่งมีอะไรมาช่วยเราเราไม่ติดอยู่เนาะไอ้สกาฟงก็เช่นเก่าเก่งอ่ะนับไปดูกูเดย์แต่งชาเสร็จดีตัวโต ฟงว่าวันนี้ไม่ไกลมาบีดูสัตว์อะไรฉันเอากุญแจไปเลยขอเดินขี่ตัวอะไรอ่ะไม่ไหนไม่มาวุ้นซะจีระฟงมาไกลอังกฤษไลน์สังเกตสิ่งว่าถ้าอยู่ว่าไหมช่วงเปียโมนี่ไหมสัวว่าวันนี้จะช่วยช่วงเปียจะส่งฟงมาไกลอังกฤษก็เลยชอบไปโอ้เบียนชาทลายดีอดีตริการเราปูไปดูนั่นนี่ล่ะสิตัวลูกดีเชื่อกูไม่เส้นสายมีอะไรบ้างเลย คุณอาลูซีนี่ได้เนาะไม่มีไอ้ชามาปุ๊คุณนี่เดียวมีอะไรดูเรียกพวกพี่เราไม่อะไรมาละอะไรลูรอมเขาปุ๊กูยาเอเลนยูไลเซนปีเร่พอเดนเอคิดว่าอะไรยาเอเลนยูเดินเจ้าทั้งคู่อากูจะนักคุณเนี่ยมาทราบพี่เราพูดยังไงจะนอนทั้งคู่อากูจะเลี้ยงคุณเนี่ยมาไม่ได้ที่เราจะนอนชาเซียลูระทราบคุณเนี่ยทั้งคู่อากูจะนักคุณเนี่ยแต่เนี่ยสาวเวชีเร่พารู้เลยสโร พอรู้เลยสโร่ทั้งคู่อากูจะโตมาไม่มีอะไรทายอยู่เจ้าเนี่ยละปีเอาเดิมละอากูมีคนเล่นเป็นใหญ่
တို့အတွက်အချက်မှန်ကန်ကြောင်းတေချာခြင်းသည်တကယ်လည်းအဲ့ဒီအတိုင်းပါပဲမိမိဟာလိုင်းဆိုင်ရအင်လန်းညွန်ဖြစ်ဖို့သာဆုတောင်းအောင်ပါပဲဒါပေါ်2969မှာမိမိရဲ့ကျွန်တော်ကိုဝန်ဆောင်နေပြီအဲ့ဒါကြောင့်တနေ့စာစီးရင်းနဲ့မှာမနာမည်မဟုတ်တော့ကျေးဇူးဆိုင်ရပါဘို့အေးဘို့သူစီကချက်လက်တေချာနေတာပဲဟာမိမိဆိုတော့မှာတိုက်တိုက်ဆိုင်ဆိုင် ငါမမီရလေတထောင်969ချောက်ဆယ်ချောက်ခုနဲ့ပါပဲနာမည်မှာတီးရီလေပါတယ်ဒါပေမဲ့အဲလန်းညွန်တော့မဟုတ်ဘူးဝါယူဖန်ကိုရီးယားမိသားပါမောက်ခမင်းတို့တခါပြောပြကြရမလားအကူတယောက်သူ့ပကံနေကပဇွန်တခွေးကိုတေချာတက်တက်ရရဲ့ယူပြီးမှအိုက်စီကိုထည့်ပေးလာသည်သူပဇွန်ကြိုက်တဲ့တာတီးနေတော့ဘယ်ဆိုင်ရောက်နေနေဦးစားပေးပြီးတော့ကျွေးတက်လာတာလေးကတော့အချက်ပိုးစရာပဲဟုတ်သားပဲပြောဖို့တယ်လေ အိမ်မှာတီးရီပါတာနှစ်ယောက်တောင်ရှိတယ်တဲ့အခုထိတော့အခုမှမင်းနဲ့မဆုံဘူးသေးဘူးနော်အန်သားအိုင်းစင်လက်ကလေးကိုအသာဆုပ်ကင်လာသည်မျိုးလုံးအကြည့်တွင်လည်းညင်ညင်သာသာနေတနေ့ကျရင်လေချေရသူအနေနဲ့တရားဝင်မိတ်ဆက်ပေးမယ်နော်စောင့်မယ်မလားအခုတဘောပါဗျာဒီလိုနဲ့ထမင်းစားပေးကြတော့တို့နှစ်ယောက်အော်ဒယ်တွင်ကတပင်ပန်းပန်များကြားလမ်းလျှောက်ကြည့်ကြသည် ဟိုတယ်တိစပုံကကောင်းမြင်လေးပေါ်တွင်ဖြစ်ပြီးမျက်စီဆင်းမရအောင်အသေးပိတ်ကထားဤခုံနှန်းလေးတွေကတော့အေရီရဲ့ညှလှကိုခန်းစားနိုင်ရန်အသင့်တီရှိနေသည်တဝူတို့အမိသည်ဟဲပြုတ်လျှောက်နေကြသောကောင်းလေးနှစ်ယောက်ကတိတ်ဆိတ်လိုပါပဲဒီတွင်ခါ့ကိုတင်းတင်းဖတ်ထားသောဟန်တာကထိုင်ကြမလားဟုတ်အရင်ထိုင်ပါလားကျွန်တော်အကိုပေါင်ပေါ်မှာထိုင်စင်နေဟုတ်ဗျာ နော်ပြောစရာရှိနေတော့အမောင်းအိုက်စ်ကအပြုတ်ဆွဲဆွဲခြင်းသည်ဒါဟုတ်ဟန်တာကမသိဒရူစစံပေါမမပီးတစောင်းထိုင်ခြင်းနဲ့ဆိုတော့လေခွင့်ပြုလိုက်သည်မောင်ရင်လည်းကြာနေတဲ့နေရာမို့ဘသူမှလည်းကောင်းကောင်းမမြင်နိုင်လာထိုင်ပြန်ပြကြရတာနဲ့အိုက်စ်ကတွင်ပလွဲဝင်ထိုင်သည်ပြီးမှလက်နှစ်ဖက်ကိုပကုန်းနှစ်ဖက်ပေါ်တင်းရင်အကြည့်တွေကိုစတင်လိုက်၏ မိပြပြသာရှိတော့လေတအူးကိုတအူးကောင်းကောင်းမြင်ရတဲ့အနေထားပါဘာရီချွဲမလို့လဲအိုက်စ်အကိုရိပ်မိနေတာပဲမင်းအကြောင်းတွေတဖြည်းဖြည်းသိလာပါပြီပြောကိုကဘာချွဲချင်တာလဲဒီလိုပြောတဲ့အကိုကအိုက်စ်ပြုံးမကြအောင်ခါးကိုချုပ်ဖက်ပေးထားသေးသည်မနဲ့ကြရင်မိုးပြန်ပူပေါင်းစီးခြင်းလို့အဲ့ဒါကျွန်တော်ခိုးပြီးတော့စီးစင်ထားတယ် အကူမဆူမလားအိုက်စီဟာဘကံမှာမိုးပြန်ပူပေါင်းစီးတာဈေးကြီးတယ်ကွာဘလောက်ကုန်သွားလဲပြောငါပြန်ပေးမယ်အဲ့လိုငွေကြီးထည့်ထွက်ခြင်းဆိုရင်ကျွန်တော်အကိုကောက်ကတ်စီးနေတာဘလောက်ကြာပြီလဲပြီးရင်စီတော်မှထည့်ပေးတာမခံဘူးအဲ့ဒါကြောင့်မလို့ဒါလေးတော့အတူတူစီးရအောင်မလို့နော်နော်ဟာမင်းကတော့လေလှုပ်ချင်ရလှုပ်ထားပြီးတော့လာချွဲမနေနဲ့သွားငါပေါ်ဆင်းတော့ တကယ်လဲစင်းစီခြင်းပုံနဲ့အကိုကချက်တွေကိုလှောက်ရှာလာသည်သူဒါလေးချွဲမိတာဘာများမှားနေမိလို့လဲဘာလို့ဆင်းရမှာလဲမင်းမဆင်းငါဒီနေရာမှာနေနမ်းမိတော့မှာနော်အိုက်စ်အကိုရာကောင်းလေးနှစ်ယောက်ရေတဲ့နဲ့အေရီမြင့်ကြီးတသွင်းသွင်းစီးစင်းနေတဲ့နှုတ်မှာအထက်ကောင်းကင်ဘုံတို့လွင့်ပြန်တက်လာသည့်အထိကြပြဆန်နေခဲ့သည်အေရီမြင့်ကြီးအထိမကြံဘို့ကောင်းကင်နဲ့တောင်တန်းတွေကအပေါ်ပြုတ်နေတဲ့ဆိုရင
Say good me, a madam ya, air peepies of the near ice ha, Ninemia loba tia zanivilla. Senator Women, a canine with the water. Papi ama machibe, AC tazo, a nightinga, mingla de baba way. Dodo amingla and loja at Tatamariga Rashida D. The ring at the ya apioniga, homie than I sat die to a bola e. The glory is so see then, baby out there, the nota, so was a mini raga, better warmia, corny by the knee. Manasolo sisi, a light did the nemala. The ring at Saint Henny, Jane Zaye, owned the entire commodo, lane at the San Uladi. Milonia got any mamma point in the. Dodo ponya uncle and door, a light gansu matide, mere hand die ye, messenger video coba. Line beam
Mielong Ponzi Ladane, Nanda Balo Command de Labi. Iama Mobian Bubani Sini Jabumabe. Ice Bacongule, Drap Hadi. Adwari Miakongum Gamu. Dali Minasoso Gudu Yanglu, Macampiari, Pukamlu, Guataro. Men Barela, ain't it a how gua, Dabe? Ah, Nivao, Gudu Reale, Tano di Shapjame, can I be ready? Ice got Fongo, Lenwe, you like thee. อานารารเจ้าแม่มีนาจาวิဖြစ်တဲ့ပကံအလကိုမင်းတက်မိတာတဲ့เจ้าနဲ့သူရင်းကဖုံးမချပြလိုက်မနေ့6နိုင်ပဲရှိသေးတာမို့ပစုံစီအောင်တန်းနေတဲ့ကောင်းကြီးကပကံမြေကိုကြီးဆိုထားသည်ခစင်စင်လဲွက်တွေအဆုလိုက်ပေါက်နေကြတော့စိတ်ညွတ်အောင်တက်ပင်တွေလက်ညှိုးထိုးမလွဲပါတော့ဖះစီတွေပထိုးလိုကြပကံသွားကျင်စိတ်တွေကတပါပါကုသရေမြင်လားအေး ဆိတ်ထဲတော့ဒီအတွဲကိုအတော်မနာလို့ဖြစ်သွားသည်မြန်ဟန်သာရူကလည်းလူရီရှိတာစူလာငေါက်လာနဲ့အခုတော့အိုက်စ်ပခုံးကိုဖတ်ထားလိုက်တာဟန်ပါပါနေပြီဟမ်ပထမဆုံးချင်းအိုက်စ်ကိုအားကြစေဖြစ်မိခြင်းပါပဲသူလဲအဲရစ်နဲ့သွားလို့ရရင်တော့ကောင်းပြီအဲရစ်နဲ့သွားမတွေ့ဘူးလားကိုသူရဲအဲ့မနေနဲ့လေလမ်းတူရှောင်ရင်လည်းမနှက်ဆာစားမှာပေါ့အတော်ကိုရှာရှိပါတော့အိုက်စ်ကအဲရစ်မနက်ခင်းလမ်းရ
ကိုတို့ရင်းနော်အဲ့ဒါနဲ့အဲရစ်ကလေဂျင်းစီကိုပါသွားအောင်မယ်အတယောက်လာမယ်ဆေးဖို့ကြောင့်တိပီးပြီမလားသူကရုံးချုံမာရီအဲရစ်ကိုအရင်ကြိုက်တာနာမည်ကြီးနော်အေးပါကွာအိုက်ရှာဒါပဲဒါပဲကြိုးစားကြအောင်ဟိုကောင်အေးဒါလေးဘေးစီအလွမ်းပြသွားတွေ့လိုက်အောင်နော်ဒီနေ့ကောင်ပေါင်းမီနော်သူ့ကိုစမယ်ဆိုတာကြီးပါပဲတော်တော်အိုက်စ်ပြောရဲစကားတွေကကောင်းနေပြတ်သိဝင်ချလာသည် ตัวเลเอริสก็จอดาเน่เซ็งกานี่ระดีเป้มาลามะคอพ้อมเสยอะคันเนมาดาอ่าวนี่มีอีซาซะตวยไลลูเอริสก็เมียเซ็งนอกแชร์ผิดตัวมาโกตีละอองซูยมีตัวบาเป้กองทุกก็เปี้ยงตัวเลตรุ่ยเหยเมลงนี่ก็ซับพี่รอไม่มาทานเลยเนาะจีนสุดอเตียวอะเมียตะมี้เยปองเยก็อายุเดียนเปลี่ยนปอลาดิตุชิมาขณะตุยอะรามาเอ็นปอกกาปองเนอตอคันฮักขัดดิจังกงจงโหชอกลามาอูรออตอเซ็งเน่นี่มีอี ตรีเซ่เอ็มนี่ไหนเนาะปองก็สุขเน่เปลี่ยนอยู่ไล่ดิเอริสิฟ้องใส่อ่ะก้าวมาละบ่ตัวตอตะเกลอพ่อซ้อมเพลละดาก็รอซะป่วยอยู่แล้วป่ะเวป้าป่วยอ่ะมินิบาเลุนี่เลยเอริสซายะจีบีมามะก้าวมุถินดิดิเมกงอ่ะเชบงยะซะสุเรตะบอซาวนี่ดิตะเกลซุกิ้วใส่เนี่ยตะบอลีปู่มาโพชิเสียก้าวมามะล่ะ ดาเน่ชายบิดาซาลอนนี่ก็อกคงเปลี่ยนเพลละอีปะเนซาซาปี้บีลาเอริสดามากิ้วใส่จองปะยอกดิตรีงก็เปลี่ยนออกละแม้ซาลอนลีอาพ้อเมญเนเปลี่ยนโกจีกาส่องซ้ายนี่ยิงตรีโกบลูขอบ่มาดาเลยอ้าฮู้เทนทานดะลูมันเจนเนนั่นถั่วกะมะไกตรีทายีไลกามา มันนี่กูกูหลุขอให้ท่าได้เกษาโอ้คู่มาตรียาตัวดีดีชั่วๆเนี่ยอะต้องน้องนี่กูบ่รู้เหมียขอยาบานี่ตุกขณะกูตุอะตันลือๆเนี่ยเหมียกูกูหลุขอไล่ตาโอ้เงินเนรโหหันตารู้จ้าจีบาล่ะเสกบ้าจ้าเอาหนองชีแล้วแม่ผิดชินโตดอแล้วไม่ตัดนายชิตุเยสนาโอ้ไล่ย้อผู้ตาชีดีตรึงก็ฟ้องโอ้เปลี่ยนไกลายยิงมันนัสซาซาปี้บีล่ะกูกู မဟုတ်သေးရှက်လို့အင်္ဂလိပ်လို့ခေါ်မှမြန်မာလို့ထပ်ခေါ်ခိုင်းနေဦးမည်မြန်မာလို့စလုံးပေါင်းကပုံမှန်အပြာရောင်လေးကိုမျက်စိစုံမရင်းနှိပ်လိုက်တော့ဤစာနေပဲအရင်ရိုက်ပြီးခေါ်လို့သာတော်တော်သေးတကယ့်ကိုရှင်တုံပန်းတုံပါပဲလမ်းလျှောက်ပြန်လာပြီမနက်စာစာဖို့15မိနစ်တွင်လာခေါ်မယ်Yes တရင်ကအားကုန်အော်ချလိုက်တော့ငနေရရောက်မှတစ်ချောင်းနဲ့ပြေးဝင်လာသည် သူကြီးရတာလဲမထိတ်တာမလန့်တာနဲ့ဒီအိုဆောင်ချားနဲ့နေရတာလဲပြောရအောင်ကောင်းကောင်းမအော်ရဘာဖြစ်တာလဲဟိုဘာမှမဖြစ်ဘူးငါမနက်စာအဲရစ်နဲ့တော့စာမလို့အကြောင်းတည်ပြီးသားတို့မို့ချစ်သူဖြစ်နေတာကိုရှေရှေဝေးဝေးဖုံးထားစရာမလို့အဲရစ်လိုင်းအောင်အခိုင်ကနေအမြန်ရှောင်ထွက်ဖို့မှားထားသည်ထိအားနာစရာမလို့တဲ့ကောင်မျိုးပါဟောမနက်စာချက်ထားပြီးပြီလေကျိုးလည်းမပြောဘူးငါလည်းကားပတ်စံကုန်တာပေါ့ဟာ ဟုတ်မှာပွားစီပွားစီနဲ့မင်းညမင်းအကျွေးစားထားတဲ့ကြက်ကြော်နှစ်တုံးပေါ်နဲ့နှိမ့်လိုက်ကွာ
ဒရင်ကငနေကိုချန်ထားခဲ့ပြီးရေချိုးဖို့အပြေးထွက်လာခဲ့တော့သည်။ဆံငါးမိနစ်နဲ့ရေချိုးပြင်ဆင်ပြီးဖို့သူလောရအောင်မြေ။မနက်ခင်းကလေးကအတူရှိနေကြရင်အဲရစ်ကသူ့ကိုညနေထိဆွဲထားတော့မှမြင်အောင်နေမိပြီ။ရေချိုးကအဆိုရှင်ဒရင်ကိုဒီနေ့တော့တချင်းဆိုဖို့မအားလက်တော့ပါဘူး။အကြောင်းကကိုကိုတို့ကြောကြောယူရင်ခေါင်းနီးကျင်းရတော့မြေဖြစ်တော့ကြောင်း။